ตีเนี่ยได้อ่ะอมาเดียวไปก็ไม่แยกแยกจ่าบ่ดาสิดาเนี่ยเนี่ยเอาจ้องอย่าได้สู้หิง ဒီရဲ့လားဟဲ့ဒီရဲ့ဟဲ့ဒီရဲ့ဟဲ့ဒီရဲ့ဘက်ကဟိုရအမှန်နဲ့အမှားပေါ်ကျွန်တော်တိုက်ပွဲပေါ်မှာကျွန်တော်အမှန်တရားဘက်ကနေတိုက်နေတာဖြစ်ပါတယ်ခင်ဗျားတို့အမှန်တရားဘက်ကနေနေတိုင်းနေတိုင်းချွတ်ပြီးတိုက်နေတဲ့အတန်းမှာနှောင့်ရရတဲ့အကြောင်းကြီးသလားမရှိပါဘူးနေတိုင်းခွတ်တယ်ဆိုတာအဲ့တန်တရားစိတ်တွေပြောက်တယ်ဆိုတာကိုကြားနေတာပါပဲ ဆိုတော့ကျွန်တော်တို့အမှန်နဲ့အမှားကိုသိရတယ်ဟိုတချို့ကပညာရှင်တွေကပညာလို့ခွင့်ခွင့်ရတယ်ဒါသိပဲအမှန်နဲ့အမှားကိုသိရအောင်ပညာရောကြောက်ချင်